ခိမိုရှေစတ်တို့ခိစီတဲအစဘုတဲတလေသစီခုဒေါ်အဝဲဤမေတာစီညောတဖာလေနဘာပါလေအမေညာလောနမေပွေးကူပွားဟေဘရီတကတော့ခုနီပါမနတဒေါ်နွိနီတနီနေကဟာထော်ထူဖလေကလောကလောလောမေဟဲအက္ကစတာဝဲတကဟုတော့ကဟာထော်အက္ကစတာဝဲတကဟုလောမေဦးတော့အမားတော့ကဟာထော်တော့အမားဦးတော့အော်လောအက္ကစမေဟီလောလေအမားတော့ဝဲတာမေရှိစာနေတေော်လေဖုံးမှုဖိုးခွားတော့အမားတော့အဖိုးကမေတာဝဲအက္ကစအတာတော့ပွားတကားနေကဟာထော်အက္ကစတာဝဲတကဟုလောတော့ကူတကားနေမေရှိတော်တော်ယဲ့ဧယက္ကစယမတော့ယဖိုးတဖာယတဟာထော်ထူဖဲ့ပါနေတော့အက္ကစပါဆွဲအောင်စုရွာအိုတော့ဒရဲမေကြီးကလဲဆဲထူမေကြီးပါဆွဲအောင်စီကောဖဲ့နေဒေါ်ကစားဘပလီဖလိုအနာလေထပလီဒေါ်ဘမာအတာလောထူးလောယူလောဒေါ်ပွားမေစာကူရဖိုးမူဒီသောအကဲတော်ကူမူတော့အဝဲတာတပါဟတ်တော်ကွေပါဒီကူပိုခွာဟတ်တော်ကွေအစို့နေပါမေတပါပါအကစားလေအဲတော်တကစားတော့ဘပလေတာပွေကီဩလောဒီသောအကစားကူရရှူပွားတခေါ်ဘောမူဖို့တော့အစိုးကမောတူပါမာတီဩတော်လောတာလောဒေါမီအတောအဒေါဖူခွာဒေါဘာမာအဒီတာစီညောဖူမူတပါဆုနေလောမေဟိနေမတကားတာတော့တပမာစရာလောပါအတာအတာအောအကူအဆုဒေါတာကရဒေါမာနေပါဒေါမီတမပါအောလေတာသမီနေတော့တလုတ်ကေရှိပါတော့ကဟထော်ထူဖဲ့ဝဲလောဝါလေအကလောပွားကညောတကားကဒီအစီနေကပတမစီဩသပွားတယ်လောတော့ပွာလေအတူခုပါတော့ရွာဟီော်လေအစုပူတော့ရကပတာအလော်လေနကောဖဲအကခိစုအူလောမိမိပွားမိပထော်ထောသလဲပွာလေအခအဖောကူဒီသောအကမာစီော်တော့လောတာတော့နဘာဟီနေော်လေယတာလူလောအူဒါလေဒီသောအကစီလောတော့ပွာလေအတော်အမောပတကန်းနီကပတာမာစီော်စပွားတယ်လောတော့ပွာလေအခုနေပွာကညောဒေါ်စာကွေအောမိတမေပါတိနေဒါမေတိနေရောလဲအစုပုတော့အဝဲတကားနေကပတမစီရောသပွားတယ်လောဒေါ်ပွာလဲအစုအအမောပါတကားနေကပတမစီရောသပွားတယ်လောဒေါ်ပွားမေအေလိုအသဒေါ်ပွားတကားမေတိပါပွာလဲအခဲလဲလဲမေကြီးမေထိုးပါရောလဲစုခုမေကြီးဒေါ်ပွားတကားနေတစီပါဒေါ်လောခီလဲအလော်မီဒေါ်မေရဆက်တကေဒေါ်လက်တော်စုခိုးဒေါ်နော်ထုတ်ဘူးတော့ဘာလဲအထိတာတကန်းနေကပူဖက်လောဘာသာတော့ပါလုကေတာလဲအတ္တမှာဆုကတော်ခိုးဒေါ်ဘာဒီမှာဘလာအောသပွားတယ်လောဒေါ်ပွားမီတော်အကူပေါ်ခွာအကူပေါ်မှုလက်နော်တော်ဒေါ်မေစီလဲအစုဖောလာတော့ဒါကမာဆဲတာသပွားတယ်လောဘာသာတော့မေအိုဒီတနီခိနီတော့တပပတမဆဲအောပါအဂေဒီအဝဲတာမေအစေးလောဒေါ်ပွားကညောမီတော်လိုအသတော့ဘပေါ်မူလေအဒဲထော်ဒေါ်အဟုဟာဝဒေါ်တပလဲတန်တော်တမီပါတော့ကလုစေးစပွားတဲ့ဒီသောပေါ်မူအဝါကပလဲအလိုသို့ဒေါ်ဘဟီလောတာဖဲတာပွားရှိညောကောအသလောဒေါ်ပေါ်မူမေပါတာတမီမီတော့နဘဟီသလဲသအောမဲလဲမဲောမဲလဲမဲောစူလဲစူောခေါ်လဲခေါ်ောကိုခအလောလေကိုခအလောအောတဘာတူလေတဘာတူအောတော်အလောလေတော်အလောအောလောတော့ပွားမီတော်ကူပုခွားအမဲအကူပုံမှုအမဲတော့မဟာဝတော်ဘပလာအောလေအမဲခုလောတော့မိမပုကွီအကူပုခွားအမဲအကူပုံမှုအမဲတော့ဘပလာအောလေအမဲခုလောတော့ဝဖိမီဘလပုံမှုရေပုခွားရေတော့မေစီတော့ကဘာတာကွီစီအလလစပွားတဲ့ဒေါ်ပွားတဘအောဘအညာပါမိမိဂောဖိအက္ကစနီကပူဖလဲလောဘာသာတော့ဂောဖိနေမေဘလတာမဟာမူဒေါ်ပွားဘူဘသိညာက္ကစဒေါ်အဝဲတကွာပါောဒေါ်ဂောဖိမစီတေပုံမူရေပော့ခွားရေတော့ဂောဖိကဘာတာကွီစီအလလဒေါ်က္ကစကဘာတာမစီစေကောအလောဒေါ်တမေပတမပူဖလဲလောဂောတော့ဘာဟီအသအပွေဖဲတာတာပါလဲအလိုခဲလေလောမေဘလတီဖူးခွားတကားမေကြီး
ဖို့မှုတကားမေကြီးဒီတာစီညော်ဤအစွန်းနေဝါပမအောင်လောရောဖိမေဘလတာအကူပိုခွာတာအကူပုံမှုတော့ဘာဟီလောအက္ကစာနေလေစေသစီလောတော့ရောဖိကဘာတာကွေော်လဲလဲလောတော့ပွားမေဥထော်တာဘူးမေကြီးပွားမေခုတာဘူးမေကြီးတော့တကလဘခါဘာတော့ရောဖိမေကြီးကစီယောမေကြီးမေလောတဲလဲပူတော့တာဘူးအက္ကစာဘာဟီတာထဲဆဆူဘာဟီကီစီလဲတာတဒူးအက္ကစာဒေါ်တာအစုန်နေကကဲထော်အတတာဝဲလောဒေါ်ပွားတကားရောဖိမေဘလပွားတကားတာရောဖိဒေါ်မေစီဝဲတော့အဝဲစီတဖာဘာစာကွီရောဖိလဲအမှုဒီတဒူးဒေါ်နောဖာစေဆေဒေါ်ဘာနောဖာတာအစုန်နေစေကောလောဘာစာဒေါ်ပွားမေစီညာလဲရောဖိဘလတာလဲမဟာမဟုဒေါ်အက္ကစာတကွာဘာဒေါ်ဘာဟီတာထဲဆဆူလဲလဲပွဲပွဲစပွားတဲ့လဲရောဖိတဒူးရောဒေါ်တာအစုန်နေကကဲထော်အတတာဝဲလောခီမိုရှေဆဒိုခီစီကီအစဘတဲတူလဲသစီတဲရောဖီတဒူးရေရေသိုးတဒူးရေရေဝါမေဟူဝဲတော့မာစီယောမေကြီးစာကူယောမေကြီးဘာဟီကီရောဖီရေဒူးလဲရောဖီတဒူးအောတော့သိုးလူဒူးလဲသိုးတဒူးအောလောဝါဟုတာမေပါတာတိနေဩလဲအဘေဖလုတာဖမှုဒေါ်ပါတာကလောက်ဝီဩဒေါ်စီဝဲဒေါ်ဒါဆွီတူဘာလဲအခိုးပါမူမေဟဲထော်နေဩဒေါ်ဒါဆွီကိုလဲအခိုးလောကရဟေတာထဲဆဆုလဲလဲပွဲပွဲလောအတာမေတူဘာဒေါ်ကပါတာစာကွီဩလဲအဟုတာအခိုးလောဒါမေတိနေတာလဲအဟုဝဲသမှုဒီလဲအစုပုသပွားတဒေါ်ဝါဖိမေကြီးကစီယောမေကြီးသိုးမေကြီးပဟိကိတာခိဆလောဝါမေတုဩစီလောမေကြီးစပိလောမေကြီးဒေါ်တုနီအစာဖိုးကောဖိုးလဲအပူဒေါ်တုဩဝဲလဲပွာကားအစီလောတော့လဲတာဂေကတဲလဲအစီတာဝဲအပူဒေါ်လဲတာဂေကတဲလဲအစပိလောတာဝဲအပူနေပဟိကိလောမေဥကဲထော်တော့ပလဲတာစုတာမေဒေါ်ဘုဂဒုပဖိုတာမေကြီးဘူတကုဒီပါမေကြီးစီမေကြီးမေဥမေအော်ကွေအော်တော့ဘွာလဲအဆုကဲမေဥတကားနေကပဟီတာထဲဆဆုလဲလဲပွဲပွဲလောဘွာမေပတော့ဘွာလဲအခစီမေကြီးတာဖိုတာလီမေကြီးဒီသောကကွာအော်တော့ဘွာမေဟုနေအော်လဲဘွာတကားနေအရှိဘူးတော့ဒါမေတိနေဘွာဟုတာတကားနေတော့ဘာဟီကေတာခိဆလောဒါမေတတိနေပါဘွားဟုတာပါတော့ဟီကစာပါဟဲစုရွာအိုမင်းအတယူထောပါအစူးစူးဘွာလဲအခွဲတာဖိုတာလီယာနေအဝေလောလဲကရဲတာမကမတာအဝေလဲရောဖီအခိုးမေကြီးလဲကစီရောခိုးမေကြီးလဲသိုးခိုးမေကြီးလဲတာကုတာသိုးခိုးမေကြီးလဲကရဲတာလဲအဟမလဲဘွာစီလဲသာတာခိုးမေကြီးဘွာခိကာကောဘာဟေစုယောအိုလောဘွာလဲယွာကစီညောခာအော်တကန်းနီဘာဟိကေဘွာလဲခဲလဲတာခိဆာလောကတိယောမေကြီးဂောဖိမေကြီးသိုးမေကြီးဖဲတာစာဖိုးကောဖိုးတဒူးဒူးမေကြီးဘွာမေပလဲဘွာလဲခဲစုပူဒီသောအကကွာအော်တော့စီဝဲမေကြီးဘာတိမေကြီးတာဖော့နေအောမေကြီးဘွာမေတတိပါနောတကားပါတော့တဆူဘာခါဒိုယာကူလေပွာခိယာဘဆလေအတယူထောပါအဆူဆူပွာလေခအတဖုတာလီပါဒေါ်အက္ဆာဘတူလိုဝဲဒေါ်အဝဲတကန်းနေတပဟိကေတာလေအောပါဓမ္မေဟုနေဩသပွားတဲ့ဒေါ်ဘာဟိကေတာထဲဆဆူလေအက္ဆာနေလောမေပါယာကွီဝဲသပွားတဲ့ဒေါ်မောဟဲဆူအဆူလေတာဥရသအောတကီဒေါ်တဘာဟိကေတာလဲအပယအဟုပါဒေါ်ပွားမေလူတာလဲပွာလဲခဲဒေါ်ဘာတိမေကြီးစီဝဲမေကြီးအက္ကစတူပါတော့ဩပါတော့ဘာဟိကေတာထဲဆဆူလဲလဲပွဲပွဲလောမိမိအက္ကစမေဦးတော့ဩတော့တဘာဟိကေတာလဲအောပါမေတာတို့လဲအစတော့ဟဲဝဲလဲအပူအလဲအောလောဒေါ်ပွားမေကလီပုံမူလိုဘိုးလဲအတဘတာအတော့တကဒေါ်မိခုဒေါ်တော့အဝဲတာပပွေော်လဲအမားဝော်စပွားတယ်လို့ဒီသောအကဟီော်လဲအမားနေအပါမေကြီးလိုဝဲစပွားတယ်တော့
ဘာလို့စီလော်တရပွဲဆုဆုတော့ပို့မှုလိုဘူးအဘူးနေလောပို့မှုလဲအမာကဒါပမဲ့နေဒူးမှုအော်တရေဖဲတာပွားလဲအမီခုတော့ဆာဖိုးကော်ဖိုးတကားလာလာနေကဘာတမစီော်သပွားတယ်လောဝါလဲအလူတာလဲကဆတကားကလဲအတမီပါရွာတကားနေကဘာတမဟာဝခွေော်သပွားတယ်လောဝါတခေါ်ဘောမှုဖိုးနေမာအမသောအော်တရေမာအမနာအော်တရေအဝေဒီသုမေတေပွားတခေါ်ဘောမှုဖိုးလဲကောအကုပ်တူအပူလောဘွားမှုကမဲမေရေဘွားဖို့ခဲမေရေမာနမဖော်အော်တရေနမေမာနမဖော်အော်တမီမီတော့မေကုထော်ရာတဆဲ့ဟုတော့ယကဒုကနာအကုထော်တာစပွားတယ်လောတော့ယစထော်ကကဲထော်တော့ယကမာစီစုလနတော့သုမာကကဲထော်မှုကမဲတော့သူဖိုးကကဲထော်ဖို့ခဲနေလောနမေတုလိုစေလဲရပွားတော်မူဘွားဖော်ဖိုးဥတော်နာတော့ကဲထော်လဲအောဒီပွားလဲအဟိနေစေအဲ့ဤတေပစေအဲ့ဤလဲအလိုတေနမေဟိကောပွားလဲနခဲအရာတော့ဒီမူလောနုတော့နမဟိကေအောအဝေဒီတာလူဘအစနေမေထဲအဝဲနေဟုလောမေအကူအစိုလဲအဖိအောလောကမီလဲမနူးတမီလဲတော့ဒီအကုထော်ရာတော့ဒါကမာအသလေယကဒုကနာလောအဝေဒီရဲတားဤယေဟေဘလူဟေဖိုလောဒုဒွဲကဆာတရေဆိုအန်ပွားကောမူအပဒုတရေဒီသောနကမာပူတလဲနတာသာမီယခိုအတာလက်တာပွဲတော့လဲနစပီတီနသောအဆိုးနေတော့သူနီစုစောတရေနဖိုးကွားဝဲကိုတကားနေနပဟေရလောဒီနေသောနပမာတော့နဝဖိတော့နသောတဖာလောနွိနီကိုတော့အမုတော့ခွန်နီတနီနေနပဟေဩလဲရလောတော့သူပါကဲတော့ပွားစောစရီလဲရောလောဒါညာလဲစာဖိုးကော်ဖိုးအေဖိုးအနီအော်ဒီကွိတေကွိယောစုထွီအာအိုတကေခီမိုရှေအစဒိုခီစီသအစဘတေတလဲသစီသမာဟူတော်သာလောတာကဆောကပလီကပလာတကေပါနစုတော်ပွားတတော်တလူဒီစုံငကကဲတော်ပွားဥရသလဲလောတာတကေပို့ပွားအာဂါခီလဲတာမာအအပူနေတကေစီစဲတာလဲတာအကောထွဲပွားအာဂါခီလဲတာဘုကမာတာအပူတကေကွာမဲပွားမဖောပါရလဲအကောပူနေတကေနမေပါသခိုးတော်နဒူနဒါအောဖီရေအကစီယောရေဟပ်လုကလေတော်ဒီဟက်ကေကဒါကေအောစုအာအိုစပွားတဲ့တကေနမေတီဘာပွာလဲအသဟေနာတကာအကစီယောကိုလော်လဲအဝိတာဖောလာတော်နသတူမာဆဘာအောဘာတော်ဥဒရေမာဆောစပွားတဲ့တကေဘုခာနပွားဖို့ဖို့ရဖို့အတာစီညောဘာခါတော်အကောတရေအိုယီတော်တာတမီတတော်ပါနေတကေတော်မာစီပွာလဲအတာတဲ့ဘတူဘာပွာအတော်လို့နေတကေအဂေဒီယတပတောဘပွာအဲနေပါတော်ဟိနေတာခိုဖတကေအဂေဒီတာခိုဖမပ်လောမဲပွာလဲအမဲဆတဖာသတော်မာတလီပွာအတော်လို့တဖာအတာကတူလောတော်မာနမဖို့ပွာတခေါ်ဘောမှုဖို့တကေအဝေဒီစုစင်ညာပွားတခေါ်ဘောမှုဘိုးအစလောသူမေတခေါ်ဘောမှုဘိုးလဲအကုပ်တုအပူလောဒေါ်နဘာဖွီတာလဲနဟောခိုခုနီဒေါ်ထဲပါဖို့အဒါစလောမိမိနွိနီတနီနီနဘာတုအိုပွီအောဒေါ်အိုဒါတာဒီသောနပွားဝောမှုအဖော်ဖိုးရဖိုးကောတာဒေါ်တာလဲအအိုလောတဲနီစာဖိုးကောဖိုးအမီလဲပွာလာကလာကောအောဘာဝဲလောဒီနေသောနဘမာဒောနစပိအလောတော့နသိစာယီအလောနေလောခုနီအတော်ပူးနေနဘမာနတမတော့နွိနီတနီနေနဘအူပွိဒီသောနောဖိဒောနကစီယောကိုအူပွိဒောနကူပုံမူအဖိုးခွာဒောပွားတခေါ်ပုံမူအဖိုးခွာအသကခုထောကမှုထောလောဒောပလောသုသလဲကရေတလဲယစီတေသုတကေဒောဒုသိနောထောကစာအဂတဖာအမီတေမောတာသုတနာဟုပါအောလဲနထကိုတွေတဏီအတော်ဘူးနေတုန်နေတမ္မဘူးလဲရောသေဘလောတကီနမ္ဘာတုန်နေဘူးကိုတူဘာတော့ကိုမီနမ္ဘာအောကိုတူဘာတော့ကိုမီနေနွိနီဒီယမလိုနာဆိုဖဲအဆဲကတော်လဲလာအာဘီနေလောအဝေဒီလဲအတော်ဘူးနေ
na hato kwile e kubitu do pwataba u plale yemenya u galoba do bukuta na mata atasa soba kado na pwita le sibu do bu tepota pe na tepo na mata le sibu do le ni katelo taniye to bune kye supo kwa ba u plase blo le kasa ywa menya kelelo luyeta luya sui do ku u do ku mine dwe ဒေါ်ယတာမဘူးအစိုးနေပါအောသောတနာကလတူးမူစေထောနေတကြီးနဟောကိုအတာသာဆူအဂီကိုတဖာနေဟက်ဆူဆူယွာနကဆာရှိဘူးတကြီးခလောမက်တလက်ဖိုလဲအမိုနူတီဘူးတကြီးကွာကွာယမဲလောကလူတကလည်းနမေညာလဲအကကွာနာလဲကလေဒေါ်ကဒီဟဲနာဆူတာလောလဲယကတဲ့တော်တေဟောတပူလောဘလောနသလဲအောဒေါ်ကနာကလူတကြီးမာသထော်အတရေအဂေဒီတပလာပါစိတကမပါအဂေဒီယမီအိုလေအပူလောမေမေနမေကနာအကလူလောတီလောဆက်ဒေါတုန်နေကရဲ့ယကတူတာဒေါယကကဲထော်နဒူနဒါတဖာဒူရဒါဒေါပွားမာကူမာဂောနာတဖာအတ္တမာကူမာဂောအောလောအဂေဒီယကလူနေကလဲလဲနမေညာဒေါဒူလဲနာစုပွားအမှုပူဒေါပွားခိသဖူဒေါပွားပရသဖူဒေါပွားကနာဟဖူဒေါပွားခိဝီဖူဒေါပွားယဘူဖူတဖာအူဒေါယကမဟာဂောအောလောဘာအကဆာဖာတေမာတာတေမာတာဒီအဝဲစီမာဆုနေတေဒေါမဟာဝကွီအောဒေါမလောကလဲအတဝောတဖာနေတေဒေါမယွာသုကဆာတာတေဒေါကဆုဝေသုကိုဒေါသူတီလောဒေါယကဟီထောကွီတာဆုတာဆာလဲနကလာလောဒါအဟုတဟောပါဒါတူဖို့တူပါလဲနကောဘူးနော့တမီပါနနီနသောအတာဝီနေယကမပွဲထော်လောယကမတာပရိယာလဲလဲနမေညာဒေါကရဲ့ပွားတော်မူလဲနကလဲဆူအောဦးခဲလဲနေယကမပရိမာဖုအောဒေါယကမနဒီနဒါခါဒူခရသလဲနာလောဒေါယကမဖလောဖလောလဲလဲနမေညာလဲအကဟောထောကွီပွားခီဝီဖိုးပွားကနာဟာဖူဒေါပွားခိစာဖူလဲနမေညာလောယတဟောတော်ကူယောလဲနမေညာလက်တနီခောပါကောကူဥစီယူပါဖူဒေါစာဖူကောဖူအမီလဲပွာလာကလာကအားတော်ပါဖူထောဒါနာလောတဆက်ပါတဆက်ယကဟောတော်ကူယောလဲနမေညာဒီနစာထော်တော်နေပါစာသီယောကောဦးနေလောဒေါယကပနဆဲလဲပေါ်လေကိုပလဲပွားဖလိစာဖူအပေါ်လေဒေါ်လေပွားမူကနပလေတီမောပွာလောအဂေဒီယကဟီလောကွီပွားကောဖိုလဲနဆူပူဒေါ်နကဟောတော်ကွီော်လဲနမေညာလောဒေါ်အဝဲစီမီဂီဒေါ်အကဆာတဖာမီဂီအဲလောအောလောတာဒေါ်အော်တရီတပါအိုလဲနကောပူပါမေအကမဲနမကမဘာဖူရလောအဂေဒီနမေမာအကဆာတဖာအတာဒေါ်ကကဲထော်တာလဲတာပလီစကောလဲနဂောလောခီမိုရှေအဆဒိုခီစီလူအဆဘတဲတလေတစီခော့ဒေါ်စီဘာဆောမိုရှေဟက်ထော်ဆူယွာအိုနဲဒါတော်ဆောအဟာရိုဆောနာဒဒေါ်ဆောအဘီဟူဒေါ်ဣစရေလအပွားစုကိစပွားနွိစီဒေါ်ဘာတာအိုလေအယီတကေဒေါ်ဆောမိုရှေကသုဘူးအသဆူယွာအိုထဲတကလောအဝဲစီတဖာတပါသုဘူးအသပါဒေါ်ပွားကောမူတပလဲထောပါဒေါ်အောပါဒေါ်ဆောမူရှိဟဲဝဲဒေါ်စီပါတဲပါပွားကောမူလေကရဲ့ယွာအကလူကထာဒေါ်ကရဲ့အစီညောတာခဲလေဒေါ်ပွားကောမူစီဆဲတာလေအကလူတဘလောခောခဲလေဒေါ်စီဝဲတာကရဲ့တာကတူလေယွာကတူတာနေပကတူနေလောဒေါ်ဆောမူရှိကွက်လောကရဲ့ယွာအကလူအကထာခဲလေဒေါ်လဲမူရောနေရဲဆက်ထေဝောဝောဒေါ်မာယွာအတာလူအလော်လေကဆေခေါတိနေဒေါ်အထုတစီခိတုပွဲဆုဆုဒေါ်ပွားဣစရေလာဖို့တစီခိတုနေလောဒေါ်မေပွားဖုဇာခွာလေပွားဣစရေလာဖို့အကလာဒေါ်အဝဲစီလူတာလူမေဦးဒေါ်လူယွာလေတာလူမာခုမာဖုတာအဝော်ဖိနေလောဒေါ်ဆောမိုရှေဟိနေသွိခိပုတပုဒေါ်ဒနုဝဲလေသလဲတဖာပုဒေါ်ဖွေဝဲလေသွိခိပုတပုလေတာလူအလော်ဖောကုလောဒေါ်ဟိနေလီတာအလော်အလော်
တော့ဖဝဲလဲပွားဝမှုအနာဘူးတော့ဝဲစီစီဝဲတာကရဲ့တလေရွာကတူတန်နေပကတူနေတော့ဒုကနာလောတော့စောမူရှိဟိနေဆွီတော့ဖွီဝဲလဲပွားဝမှုအလိုတော့စီဝဲတာကွာကွာတာဆွီဘာခါတော့တာအလောအော်လောလေရွာအလောအော်လောတော့သီလဲတာကတူဤခဲလေအေကလိုလောတော့စောမူရှိတော့စောအဟာရောဒေါ်စောနာဒဒေါ်စောအဘီဟုဒေါ်ဣစရေလအပွားသူကိသပွားနွိရှိတဖလဲထော်ဝဲလောဒေါ်တီဘာဣစရေလအက္ဆာဒေါ်လဲခေါ်ဖောလာဒါအိုဝဲမာသာဒီတမ်လာနီလာဒါလောအသာအစုဒေါ်လဲအတာစရီနေမာသာဒီမူကိုအက္ဆာဒါဝဲအစုလောဒေါ်တပပါဆူလဲပွားဣစရေလဖိုးအခုတဖပါဒေါ်ဝဲစီတီဘာရွာဒေါ်အော်တာဒေါ်အော်တာလောတော့ရွာစီပါစောမူရှိဟဲ့တော်စုယိုလဲကဆဲလို့နေတော့ဦးဖဲနေတကီတော့ယကဟီလောနာလဲလေဘီပါတဖာတော့တာစုတာသောတော့တမလို့လဲယကွက်တာဒီစုံငကစုလို့အော်လောတော့စောမူရှိရဆက်တဲ့တော့အကေးပွားစောယိုရှုတော့စောမူရှိလဲတော်စုကဆာအကဆဲနေလောတော့စီပါပွားစုကိစားပွားအိုခုပွားဖဲဤဒီပဟဲကေကဒါကေစုစုဦးတကီဒေါ်ကွာကွာစောဟာရုဒေါ်စောခုအိုဒေါ်သုလောဘွာတကာကအတာကတိုးမီအိုဒေါ်မောအလဲစုအအိုတကီဒေါ်စောမူရှိလဲထော်စုကဆယ်လို့နေဒေါ်တာအလူဘဲကဆယ်နေလောဒေါ်ယွာအလာကပေါ်အိုဝဲဆွယ်လဲကဆယ်စီနာလိုဒေါ်တာအလူဘဲအိုခုနီဒေါ်နွိနီတနီနေကို့ထော်ဝဲလဲစောမူရှိလဲတာအသကီပူလောဒေါ်ပွားကွာယွာအလာကပေါ်မာသဒီမေဥအော်တာလေကဆေဒေါကိုသုနီလေပွားဣစရီလာပူအမေညာလောဒေါဆောမိုရှေလဲနီလေတာအာသကီပူဒေါလဲထော်စုကဆေလိုနီလောဒေါဆောမိုရှေအိုဝဲလေကဆေလိုအနီလူစီဒေါအနာလူစီလောခီမိုရှေဆဒိုခီစီယေအဆဘိုတဲတူလေလူစီဒေါ်ယောရှိဘဆောမိုရှိဒေါ်စီဝဒာရှိဘပွားဣစရေလဖိုလေအဘဟက်ဆုနေရလေတမ္မာဘူးတကေကရေပွားလေအဟိဒတာလေအစတကလလာနေသုဘဟိနေတမ္မာဘူးလေအော်လောဒေါ်အာဤမေတမ္မာဘူးလေသုဘဟိနေလေအော်နေသူဟိုလွဲဟိုဒေါ်ကလိုစီဟိုဒေါ်တူထရာဟိုဒေါ်တာလာဒေါ်တာလူတကုဒေါ်တာဝဒေါ်ဖောဝါကစရာဒေါ်မေတလေအစုဒေါ်သုပါအဖိစုရောဒေါ်တာအဖိဒေါ်တိဖွေရှိတာဒေါ်သုလမေဥဒေရောဒေါ်တနမူလသုဖူတာရောဒေါ်လေဆုကေတနမူရောတမ္လာမဟုယာဒေါ်လေလေတာကဒေနုလေဣပုရောဒေါ်လေသခုအောလောဒေါ်ဒီသုယကုအုကဆုလေအကလာဒေါ်မောအမတာအလောစောစရီလေယောတကေဒီကေယတာလေယဒုတိဘာနာဒါဥတာဆုအလောအဒုတ်တဲ့ဒေါ်တာဖုတာလီအဒုတ်တဲ့အစုနေသုဘမာအော်ဒီနေဆိုလောဒေါ်ဘမာတလာလဲစီဖွေရှိတာတပြေလောအထောခိပလာဒေါ်တထာဒေါ်အဒေါ်ခေါ်တပလာဒေါ်တထာဒေါ်အကဆောတော်တပလာဒေါ်တထာလောဒေါ်နမပေါ်အော်ဒေါ်ထူဆောလောလဲခိုးမီကြီးလဲညမ်းမီကြီးနမပေါ်အလူဒေါ်နမမာတာခုကလောထူဝတ်တရီလဲအဖောခုလောဒေါ်နဘာသူအကောထူလူဘိုးလဲအောဒေါ်ပါအလအခေါ်လူခေါ်ဒေါ်ကောခီဘိုးကိုအိုလဲအကပါတခေါ်ဒေါ်ကောခီဘိုးကိုအိုလဲတခေါ်ဒါလောဒေါ်နမမာနော်ယိုဘိုးခီဘိုးလဲသိဖွေရှိတဒေါ်ပေါ်အောဒေါ်ထူလောဒေါ်နဘာဒဲနူနော်ယိုဘိုးတဖာလဲကောအပူလဲတလာအကပါဒီသောပွားကဆုတလာလဲအောလောဒေါ်နော်ယိုဘိုးတဖာကိုဦးဒါတာလဲတလာအကောဘူးလောဒေါ်ပွားတဘာဟိထောဘာအော်လဲအပူပါဒေါ်နဘာဒဲနီတာအလောအော်လောလဲယကဟိလောနာလဲတလာပူလောဒေါ်နဘာမာတာမာပူဖလက်အလောလဲထူစောလောအထောခိပလာဒေါ်တထာဒေါ်ဒေါ်ခောတပလာဒေါ်တထာလောနဘာတီခိရူထူကိုလိုခိကလောနဘာတီအောဖဲတာမာပူဖလက်အလောအစွနာခိခောလောတိခေရုတကလည်းအနာစီလည်းအဝဲတခေါ်ဒေါခေရုအဝဲတကလည်းအနာစီလည်းအဝဲတခေါ်လို့ဥပတိခေရုတဖာလည်းတတလူခေါ်တော့တ
တမပူပြက်အလော်ဖဲအစွန်နာခီခေါ်လောခေရုတပါကိုတော့အဒီစေယူတော်သအဒီစေကလဘတမပူပြက်အလော်ဖောကိုတော့အမဲကကွာလိုအသလောခေရုတပါအမဲကိုအိုစုတမပူပြက်အလော်အိုလောတော့နဘာပတမပူပြက်အလော်လဲတလားဖောကိုတော့နဘာဒဲနီတအလော်အလော်လဲယကဟီလောနာလဲတလားအပူလောတော့ယကအိုစရနာဖဲနေဒေါ်ယကကတူတာဒေါ်နာလေတာမပူပြဲအလော်ဖောခုလက်ခေရူအဘဆာလက်အူလက်တာအလော်အလော်တလာဖောခုလက်တာခဲလလေယကမလုနာလေပွားဣစရီလာဖူအဂောလောနဘမဆီကောဆောနောကုတပလလက်တိပွေရှိတလောအထောကိပလာဒေါ်ဒေါ်ခောတပလဒေါ်ကဆောတောတပလဒေါ်တထာလောဒေါ်နဘပေါ်အောဒေါ်ထူဆောဒေါ်မာခုကလောထူဝတ်ရီအောလောဒေါ်နဘမာတကလောအလေတပိလေဝတ်ရီအောဒေါ်နဘမာခုကလောထူလေသကလောအဖောခုဝတ်ရီအောလောဒေါ်နဘမာကောထူလွေဘိုးလေအောဒေါ်နဘပကောလေအသနဲလွေနဲလေအူလေအခောလွေခောအလုလောကောတဖာနေပါဦးသခောဒေါ်သကလောလေနော်ယူဘိုးအလောကောဒေါ်ပွားကဆုထောစောနောခုနေအောလောဒေါ်နဘမာနော်ယူဘိုးလေစီပွေရှိတာဒေါ်ပေါ်ဒေါ်ထူဒီသောပွားကဆုထောစောနောခုလေအောလောဒေါ်နဘမာအလောခောတဖာဒေါ်အနောတဲတဖာဒေါ်အကူတဖာဒေါ်အတလဲလေပွာလူလောတာအောတဖာလောနဘမာအောလေထူစောလောဒေါ်နဘပတာမေညာကုလေစောနောခုအလောလေယမေညာတတိခောလောဒေါ်နဘတီမေဥဒေမူပွာလေထူစောလောမေဥဒေမူပွာနေကဘတာပုနေအောလောအဘူဒေါ်အဒီတဖာအခုမောတဖာအကမောတဖာအဖောတဖာဘာမာလေတတလူခောဒေါ်အောနီလောဒေါ်အဒီခုဒေကဟဲထောလေအကပါတဖာလောမေဥဒေမူပွာအဒီစဲဒီလေအဝဲတခောဒေါ်မေဥဒေမူပွာအဒီစဲဒီလေအဝဲတခောလောအခုမောလောကရှကသသေဖလေအကမောတဖလေဒေါ်ဖောတဖောအဝဲလေအဝဲတဒီဒေါ်အခုမောလောကရှကသသေဖလေအကမောတဖလေဒေါ်ဖောတဖောအဝဲလေအဝဲတဒီလောဒီနေဆိုလေဒီခုဒီလေဟဲထောလေမေဥဒေမူပွာလောဒေါ်မေဥဒေမူပွာနေကဘာဦးဒေါ်အခုမောလောကရှကသလွေဖလေအကမောတဖာဒေါ်အဖောတဖာလောဒေါ်အကမောတဖလေကူလေအဒီခီဒီအဖောလာလေတတလူခောဒေါ်အကမောတဖလေကူလေအဒီခီဒီအဖောလာလေတတလူခောဒေါ်အကမောတဖလေကူလေအဒီခီဒီအဖောလာလေတတလူခောဒီအဒီခူဒီလေဟဲထောလေမေဦးဒေမူပွာလိုအစွနေလောအကမောတဖာဒေါ်အဒီတဖာဘာမာသာလေတတလူခောလောအတာခဲလေကဘာတာပူနေော်လေထူစောတလူခောလောဒေါ်နဘာတီအမေဦးဒေနွိဖလေဒေါ်ပွားဘာပတ်တော်မေဦးဒေဒေါ်ကကပေါ်တော်ဝဲသခေါ်ဒေါ်အမေညာလောဒေါ်အနော်တီမေဦးဒေါ်နော်တီအလောခောတဖာဘာမာသာလေထူစောလောဒေါ်ဘာတီဩဒေါ်အတာဖူတာလီတဖာခဲလေလေထူစောလောတရေတကီးကလောဒေါ်ကွာဒေါ်မာဩဒီတာလေတာဒီတီဘာနာလေကဆယ်လူအစို့နေလော